နိုင်ငံတော်ရဲ့တိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်နဲ့ငြိမ်းချမ်းရေးလုပ်ငန်းစဉ်ဦးဆောင်အဖွဲ့ PPSD NCA လက်မှတ်ရေးထိုးထားတဲ့တိုင်းသားလက်နက်ကိုင်ရှစ်ဖွဲ့ခေါင်းဆောင်တွေဒီကနေ့ဆွေးနွေးပွဲမှာအစိုးရဘက်ကဒေါအောင်ဆန်းစုကြည်အစိုးရအဖွဲ့ဝင်ဝန်ကြီးတွေရှစ်နေချုပ်ညီလာခံကြိုတင်ပြင်ဆင်ရေးကော်မတီဝင်တချို့နဲ့အထောက်အကူပြုအဖွဲ့တက်ရောက်နေပါတယ်။တိုင်းရင်းသားလက်နက်ကိုင်တော်လှန်ရေးအဖွဲ့အစည်းတွေငြိမ်းချမ်းရေးလုပ်ငန်းစဉ်ဦးဆောင်အဖွဲ့ PPSD ဘက်ကဥက္ကဋ္ဌစောမူတူစေဖော်ဦးဆောင်ပြီး PPSDအဖွဲ့ဝင်တွေ NCA လက်မှတ်ရေးထိုးခဲ့ကြတဲ့တိုင်းသားလက်နက်ကိုင်ရှစ်ဖွဲ့ခေါင်းဆောင်တွေနဲ့အလုပ်အဖွဲ့ဝင်တွေလည်းတက်ရောက်နေကြပါတယ်။အောင်မြင်မယ်ဆိုတာယုံကြည်လို့ရှိရင်စိုးရိမ်နေတဲ့ကဖြစ်ပါဘူး။တက်ကြွတဲ့စိတ်ကနေကျွန်တော်တို့လုပ်ကြမှာဖြစ်ပါတယ်။အဲ့တော့ကျမတို့ကဒီလိုပဲဉာဏ်ကြီးရေးအတွက်ကျမတို့ဂျိုးမန်ချက်တွေဟာအောင်မြင်မယ်ဆိုတဲ့စိတ်ကနေကျွန်တော်တက်တက်ကြွကြွနဲ့လုပ်သွားမယ်ဆိုလို့ရှိရင်ဘယ်လိုမှမတည်ဘူးစိုးရိမ်ချက်တွေကိုကျမတို့ကြောပါနိုင်တယ်ကျွန်တော်ချစ်ပါတယ်။အခက်အခဲတွေရှိမှာလွယ်လွယ်နဲ့တော့တန်ဖိုးရှိတဲ့အရာဆိုဆိုလွယ်လွယ်နဲ့တော့မပြရပါဘူး။ဒါကတန်ဖိုးထားတာကိုပဲကြည့်ကြည့်ပါ။ဒါတန်ဖိုးထားလို့ဒီအကိစ္စကိုရရှိဖို့ဟာဘယ်လောက်ပဲခက်ခဲခက်ခဲကျမတို့စူးစမ်းတယ်ဥဆောင်ဆောင်ရတယ်ဆိုရင်စတိထံချထားလို့ရှိလို့ရှိတော့ညမှာပါ။အဲ့ကျမတို့တန်မတန်ဖိုးရှိလာတဲ့စစ်မှန်တဲ့တိုင်းသားများအားလုံးကိုလုံခြုံမှုနဲ့လွတ်လပ်ဖို့အာမခံနိုင်မယ်။ဖက်ဒရယ်ဒီပိုဝေးရှိတော်စုတစ်ခုထူထောင်ဖို့အတွက်ဝိုင်းဝန်းပြီးတော့ကုညင်ကြပါလို့ကျမတို့အနေနဲ့စစ်တမ်းရပါတယ်။ဒီကိစ္စကိုတစ်ဖက်လည်းလည်းလုပ်လို့မရဘူး။ကျမတို့တစ်ချိန်နဲ့တည်းပြီးမှာပေါ့ဗျာ။ဒါနဲ့တော့အများဆုံးတော့ပြီးစီချင်။ဘာဖြစ်လို့အများဆုံးပြီးစီချင်လဲလို့ပြောရလဲ။ဒေါ်လာဖြစ်တော့ကျမတို့လွတ်လပ်ရေးရတာ80ဒီပါ။တစ်နေ့80ဆိုတာဟာရာစုနှစ်ကဲသုံးပုံလေးပုံစံကတ်နေတယ်။အဲ့ဒါဆိုရင်ဒီနေ့စနေနေ့သူရဲ့ဒီလိုဆိုဖြစ်သွားတယ်အဲ့တော့ဒီအတော်အတွင်းမှာဒီချိန်အတွင်းမှာကျမတို့ကတကယ်ကိုဒီတော်သူတို့ကိုခိုင်ခိုင်မာမာထူထောင်နိုင်လို့ရှိရင်ဘလောက်ကြောက်ပါလဲဆိုတာစဉ်းစားကြည့်ပါကျမတို့ကတော့ပဲကဲနဲ့အကောင်းဆုံးအဝင်နဲ့ဆိုတာအမြင်ကြတယ်ကျမတို့နိုင်ငံကငင်းချားမှလွတ်တက်တာဆိုတော့ငင်းချားတဲ့နိုင်ငံလို့လွတ်တက်တယ်ဆိုတော့ဘယ်လိုဖြစ်လဲကျမတို့ငင်းချားမှလွတ်တက်တယ်ညညမှာဆိုကြတယ်အဲ့တော့ကျမတို့ကညညရေးကိုရှာဖွေရညညရေးမှာအခြေခံနဲ့ညညချင်းကိုကျမတို့ဆောက်ပြရဒီလိုညညချင်းရည်ရည်မှာဖြစ်ရင်ကျမတို့လူချင်းနဲ့ချမ်းသာကြွယ်ဝပြီးတော့ကြီးငြိမ်တဲ့နိုင်ငံနိုင်ငံကျမတို့ပြောင်းလဲတော့ဒီထက်မှာကျမတို့ကအရွယ်ပြီးပြောင်းကြပါတယ်ကျမတို့တို့အသက်တွေကြီးတဲ့သူတွေလည်းပါတယ်ဒီလောက်ပိုင်းနဲ့ပါတယ်သူငယ်ပိုင်းနဲ့ပါတယ်ဒါမှမှမယ်ဘာဖြစ်လို့လဲဆိုတော့ပြုဆက်တွေကတစ်ချက်ပြီးတစ်ချက်လက်ကမ်းပြီးတော့အမွေတွေလည်းပေးသွားမယ်တာဝန်တွေလည်းပေးသွားမယ်အမွေဆိုတာတာဝန်နဲ့တူပါတယ်အမွေကြီးပဲလူကြီးလို့ဖြစ်ပါဘူးအမွေတွေကိုထိမ့်သိမ့်ထားဖို့တော့ပွားအောင်လုပ်ဖို့ဆိုတဲ့တာဝန်ဟာလည်းရှိပါတယ်ဒါကြောင့်လူငယ်တွေကိုကျမတို့ကဒီပြောအမွေပေးတယ်ဆိုတာတာဝန်ဒီတာဝန်တွေကိုထောက်ဆောင်ရတဲ့တက္ကီထောက်ဆောင်နိုင်တဲ့အရေးချင်းရှိဖို့ဟာအဓိကကြောက်ထောက်ဆောင်နိုင်တဲ့တက္ကီရှိပြီးအရေးချင်းရှိလို့ရှိရင်လည်းမနိုင်ပါဘူးအရေးချင်းရှိပြီးတော့တက္ကီမရှိလို့ရှိလို့ရှိရင်လည်းအလုပ်မဖြစ်ပါဘူးဒီအထွေးသာတွေးပြီးတော့အလုပ်မဖြစ်တဲ့ပုံစံမျိုးရောက်တဲ့အခြေအနေမျိုးရောက်သွားပါတယ်အဲကြောင့်ကျမတို့ရဲ့ဒီငယ်ရီကတက္ကီရှိရှိတာဝန်တည်တည်နဲ့ကိုထမ်းဆောင်ရမယ်တာဝန်တွေကိုယူဖို့အစီအစဉ်ဖြစ်အောင်လုပ်ထားမယ်ကျမတို့ရဲ့ရှိရတဲ့ဒီတာဝန်တွေကိုချပေးဖို့ကောင်းတဲ့အမွေအစ်စ်တွေကိုချထားပေးဆိုင်ဖို့ကျွန်တော်ကတော့ဒီကောင်းတဲ့အမွေအစ်စ်တွေကိုမချသွားပေးနိုင်ဘူးမပေးသွားနိုင်ဘူးဆိုလို့ရှိရင်တော့ဒါကျမတို့လူကြီးတွေရဲ့ချိုးရင်းချက်ပါပေးသွားတဲ့အမွေအစ်စ်တွေကကောင်းရဲ့သားနဲ့ထိတ်ထိတ်ထောက်သွားနိုင်လို့ဆိုတော့ဒါကလူကြီးတွေရဲ့ချိုးရင်းချက်ဖြစ်ပါတယ်။ဒါကြောင့်အားလုံးဟာရိုးစက်အတီးစီမှာတောင်းပန်ရှိပါတယ်။ဒီမှာပြောတိုင်းပြောတိုင်းလို့မှာတောင်းပန်ရေးစာကိုအားအမြဲလေးထားပါတယ်။တချို့ကလည်းခဏခဏတောင်းပန်ကြောင်းပြောလို့ကြီးငွေများတော့မရှိဘူး။ဒါပေမဲ့နိုင်ငံနိုင်ငံထောက်မှုစရာခြေကလိုအပ်တာတောင်းဝင်ကြည့်လိမ့်မယ်။နိုင်ငံတွေအလုပ်တစ်ခုဖြစ်ဖို့လုပ်ငန်းတစ်ခုအောင်မြင်ဖို့အဖွဲ့အစည်းတစ်ခုအောင်မြင်ဖို့စရာအခြေခံစိတ်ဓာတ်ကတောင်းဝင်ကြည့်စိတ်ဓာတ်။ဒီတောင်းဝင်ကြည့်တဲ့ဘယ်ကိုဘာရနိုင်လဲကိုအချိုးစီးပွားပဲစဉ်းစားမယ်ဆိုလို့ရှိရင်ဘယ်လုပ်ငန်းမှရရှိမှာမအောင်နိုင်ပါဘူး။ဘယ်အဖွဲ့အစည်းမှရရှိမှာဒီတိုင်းတောင်းဝင်ကိုခြေထားပြီးတော့ကျမတို့ဖြစ်ပြီးတော့ဆွေးနွေးသားကြပါစို့ဒီမှာအရင်နဲ့မြစ်တာရဲ့ခံဒီမှာလေနောက်အရင်တော့လည်းဒီမှာပြောခဲ့တဲ့ကိစ္စရှိပါတယ်ကျမတို့ဒီကိုလာတဲ့ခါကျပေးဖို့လာတယ်ဆိုတဲ့စိတ်ဓာတ်နဲ့ကျမတို့စူးစိတ်ဓာတ်အားပေးနိုင်ဒီပ
ီရောင်ကြီးဖြစ်ပေါ်ဖို့အတွက်ကျွန်တော်တို့ဒီမှာဘာပေးနိုင်မလဲဆိုတဲ့စေနာအပြည့်အဝနဲ့ကျွန်တော်တို့ဆွေးနွေးပြီးတော့ဒီကိစ္စကိုအောင်မြင်လုပ်နိုင်ကြပါစေလို့ကျွန်မအနေနဲ့ဆက်သပြပါတယ်အပြည့်ရဲ့လက်မှတ်ရေးထိုးထားတဲ့အဖွဲ့၈ဖွဲ့စုပေါင်းပြီးပြီးခဲ့တဲ့ရက်ပိုင်းကပြုလုပ်တဲ့အစည်းအဝေးမှာတိုင်းရင်းသားလက်နက်ကင်တော်လှန်ရေးအဖွဲ့အစည်းများငြိမ်းချမ်းရေးလုပ်ငန်းစဉ်ဦးဆောင်အဖွဲ့ EAO Peace Process Steering Team EAO PPSD ကိုဖွဲ့စည်းခဲ့ပါတယ်။ဒါကြောင့်နေပြည်တော်က Horizon Lake View Hotel မှာကျင်းပနေတဲ့အစည်းအဝေးဟာ PPSD နဲ့အစိုးရတရားဝင်တွေ့ဆုံမှုပထမဆုံးအကြိမ်ဖြစ်ပါတယ်။ဒီတွေ့ဆုံပွဲဟာပထမဆုံးအကြိမ်ဖြစ်တဲ့အတွက်နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်နဲ့ယဉ်နှီးမှုယုံကြည်မှုရရှိဖို့ကအဓိကထားမှဖြစ်တယ်လို့ပို့အမျိုးသားလွမြောက်ရေးအဖွဲ့အနာရကဗိုလ်မှူးကြီးခွန်ဥက္ကာကပြောပါတယ်ပြည်ထောင်စုငြိမ်းချမ်းရေးညီလာခံ27ရာစုပင်လုံကိုဇူလိုင်လကုန်ဩဂတ်လအတွင်းမှာကျင်းပဖို့အစိုးရကစီစဉ်နေတာဖြစ်ပါတယ်ရှင်